ရစ်စတီယာနိုရော်နယ်ဒိုလိုအောင်ပွဲမခံမှုဒီမာရီယာပြောထားပြီးမယ်ဂါနာချိုထတ်လို့ပြအာဂျင်တီးနားစီနီယာကစားသမားဒီမာရီယာကဂါနာချိုကိုဝန်လေတော့လို့အောင်ဝင်မခံဘူးပြောထားပြီမယ်အရာမထင်ဘူးဖြစ်နေပါလေ19နှစ်ရွယ်ဂါနာချိုအနေနဲ့ဂိုးသွင်းပြီးရင်ပေါ်တူဂီတိုက်စစ်မှုဝန်လေတော့အောင်ပွဲခံပုံအစားမက်ဆီရဲ့အောင်ပွဲခံပုံအတိုင်းပြုမှုတင်ကြောင်းဒီမာရီယာကအကြံပေးထားပါလေသူသာဂါနာချိုဆိုရင်ဝန်လေတော့လို့အောင်ပွဲခံပုံကိုလုံးဖြစ်မှာမဟုတ်ကြောင်းဒီမာရီယာကပြောကြားခဲ့တာပါဒါပေမဲ့ဂါနာချိုကတနိုင်ငံနဲ့သာဒီမာရီယာရဲ့ပြောစကားကိုနားမထောင်ပါဘူးဂါနာချိုဟာဝက်ဆန်ကို3ဂိုးအပြတ်နိုင်ခဲ့တဲ့ပွဲမှာမန်ယူအတွက်ဒုတိယဂိုးသွင်းဝင်ပေးခဲ့ပါတယ်။ဟိုတင်ဒီနော်သူ့ရဲ့စံပြကစားသမားရော်နယ်ဒိုရဲ့အထင်ကြီးအောင်ပွဲခံပုံတွေကတခုကိုကော်ပီယူကအောင်ပွဲခံခဲ့ပါတယ်။ရီယယ်မှာရော်နယ်ဒိုကစားခဲ့စဉ်2019ကအောင်ပွဲခံတယ်လို့လဲလုပ်ခဲ့တာဖြစ်ပါတယ်။ကနာချိုဟာ DND ပရီးမီးယားလိ5ဂိုးသွင်းယူကပြိုင်ပွဲဆုံး5ဂိုးသွင်းယူထားပါတယ်။